皆さんこんにちは。အားလုံးပဲမင်္ဂလာပါ。오토리 nihongo学校からようこそ。오토리 Chinese Language School မှာကြိုဆိုပါရစေ။はい。じゃあ今日は第2課の文法ですね。ဒီနေ့ကတော့ lesson 2လေးရဲ့ grammar လေးတွေကိုတော့ပြမှာဖြစ်ပါတယ်။အဲ့တော့ lesson 1 grammar လေးက channel မှာတင်ထားပြီးပြီเนาะ။အဲ့တော့အခု lesson 2လေးကိုသွားကြပါမယ်။ lesson 2မှာကြတော့文法ですね。文法 grammar เนาะ grammar ကို文法လို့ခေါ်ပါတယ်။ဒီမှာလည်းတစ်ခေါက်ထပ်ရေးပြပါအောင်မယ်။ full လေးကိုအချက်ကလေးနှစ်ချက်တင်တစ်ခုကိုလေးထည့်တော့ bu လေးကို on ပေါင်းတော့ bon ပြီးရင် po ဟိုလေးကိုအလုံးလေးတင်ပို့လေးကိုမှပို့နဲ့တိုင်ဆိုတော့ဘုံပို့ですねဘုံပို့က grammar လို့ခေါ်တာဖြစ်ပါတယ်။ကြာနေအဲ့တော့စားလိုက်ကြအောင်နော်။第2課အဲ့တော့ဘုံပို့1番1ဒါလေးကကျတော့မျက်နှာနောက်နေကောမှာရှိတယ်第2課ရဲ့ ratio a လေးပဲဖြစ်ပါတယ်။အဲ့တော့သွားကြရအောင်နော်1これはဘာဒီကဝါလေးဝိုင်းမယ်これは机ですဒီနဲ့ဆုနေပါပြီနော် das လို့သတ်ထားပါတယ်။အဲ့တော့これは机ですこれはဆိုတော့ဒီဟာဒီ机です机ဆိုတာစပွဲเนาะစပွဲ das ဆိုတော့ဖြစ်ပါသည်ဒီဟာဒီစပွဲဖြစ်သည်ဆိုပြီးတိတ်ပဲပြောချင်တာပါဒီဟာဒီအဲ့ဒီဟာဒီဟိုဟာဒီဆိုပြီးတော့နေရာညွှန်ပြတဲ့ဟာလေးတွေကြိုက်တဲ့ဟာလေးတွေစာသုံးပြီးတော့သုံးလို့ရပါတယ်じゃあ次ဆက်ကြည့်ရအောင်これは新聞ですこれは新聞ですဒီဟာဒီ新聞သတင်းစာဖြစ်ပါတယ်တဲ့これは名詞ですこれは名詞ですဒီဟာဒီလိပ်စာကပြဖြစ်ပါတယ်တဲ့これはအဲ့တော့ noun နေဖြစ်နေတယ်机会နော်新聞名詞noun နေပစ္စည်းတွေအရာဝတ္ထုတွေအဲ့တော့ဒီဟာဘာလဲလို့မေးခွန်းမေးခြင်းတဲ့အခါကျရင်これは何ですかမေးခွန်းလေးဖြစ်တဲ့ကြောင့်နောက်ဆုံးမှာခါလေးနဲ့ထည့်ပြီးသုံးပြရပါမယ်これは何ですかဒီဟာဘာလဲဒါမှမဟုတ်これはそれはあれはကြိုက်တာသုံးလို့ရပါတယ်ရမှာနော် Okay အဲ့တော့ဒီပတ်လေးဆက်ကြည့်ရအောင်それはဝါလေးဝိုင်းမယ်ဘာတကယ်ဝါလေးဝိုင်းမယ် sharp ဘောရူပန်တက်စကဟိုမှာねဘောရူပန်တက်စကခါလေးဝိုင်းမယ်ဘောရူပန်တက်စကပြီးရင်ကောမာလေးခံလာပြီးတော့ sharp ပန်ရှိရိုတက်စကသူကမေကုန်းနှစ်ခုကိုဆက်ပေးထားဖြစ်ပါတယ်ကောမာလေးခံပြီးတော့ရမှာနော်အဲ့တော့それはဘောရူပန်တက်စက sharp ပန်ရှိရိုတက်စကအဲ့ဒီဟာကတဲ့ဘောပန်လား sharp ပန်ဆက်ခဲဆန်ဘောပန်လားတဲ့အဲ့တော့စင်တူယိုမဖြစ်နေတဲ့ဟာလေးတွေကိုမေကုန်းမေးတဲ့ခါကျရင်ဒီဟာလားဟိုဟာလားအဲ့လိုစင်တူယိုမလေးဖြစ်တဲ့ခါကျရင်ဒီလိုတွေမေကုန်းလေးတွေမေးလို့ရပါတယ်ညမှာနော်အဲ့တော့ဘောပန်နဲ့ခဲဆန်ဘောပန်နဲ့ဆိုလဲစင်တူယိုမလေးဖြစ်နေတဲ့ပစ္စည်းလေးဖြစ်တဲ့ကြောင့်ဘောပန်လားခဲဆန်ဘောပန်လားဆိုရင်မေကုန်းလေးမေးလိုက်တာညမှာနော်ဟိုက်ကြဆက်ကြည့်အောင်それは1ですか7ですかအဲ့ဒီဟာက1ですかဆိုတော့1လား7ですか9လားတဲ့ဟုတ်ပြီနော်အဲ့ဒီဟာက1လား9လားတဲ့じゃあဆက်ကြည့်အောင်それはあですかおですかအဲ့ဒီဟာကအလားအိုလားတဲ့အဲ့တော့ရေးထားတဲ့ဟာလေးကမသွဲကွဲဘူးအလို့အိုလို့ဖြစ်နေတဲ့အခါကျရင်အဲ့ဒီဟာအလားအိုလားဆိုပြီးတော့ပြန်ပြီးတဲ့အခါကျရင်ဒီလိုမေးခွန်းလေးတွေနဲ့မေးလို့ရပါတယ်မေးခွန်းလေးနှစ်ခုကိုတွဲပြီးလို့လေးမေးလို့ရတယ်じゃあနော်はいじゃあဆိုရင်3番ですね3番လေးကိုကြည့်အောင်それはごめんねこれはဝါလေးဝိုင်းမယ်車のလေးဝိုင်းမယ်本ですအဲ့တော့これはဆိုဒီဟာဒီ車の本ですဟိုရှင်းမှာတော့ပါတကယ်တော့いいရဲ့ဆိုပြီး possessive ကိုပြတယ်ဆိုပြီးသုံးခဲ့တယ်いいရဲ့ဟုတ်ပြီနော်အဲ့တော့ဒီမှာအဲ့လိုရိုးတန်းဘာသာပြန်ကြည့်အောင်အဲ့တိုင်းလေးပြန်ကြည့်အောင်これはဆိုဒီဟာဒီ車မော်တော်ကားရဲ့ပါတကယ်တော့ဆိုမော်တော်ကားရဲ့hon စာအုပ် das ဖြစ်တယ်အဲ့တော့ဒီဟာဒီကားရဲ့စာအုပ်ဖြစ်တယ်ဆိုတော့နည်းနည်းဘာသာပြန်ရတာနည်းနည်းတစ်မျိုးကြီးဖြစ်နေတယ်တကယ်တမ်းကတော့ကားအကြောင်းရေးထားတဲ့စာအုပ်ဖြစ်ပါတယ်လို့ဘာသာပြန်လိုက်ရမယ်။ရှာမယ်နော်ကားရဲ့စာအုပ်ဆိုရင်ကားကြီးရပဲပိုင်လို့ဖြစ်တော့မဟုတ်ဘူးနော်ဒီဟာဒီကားအကြောင်းရေးထားတဲ့စာအုပ်ဖြစ်ပါတယ်။ Okay ဆက်ကြည့်အောင်これはコンピューターの本ですဒါဆိုရင်လည်းကွန်ပျူတာအကြောင်းရေးထားတဲ့စာအုပ်ဖြစ်ပါတယ်တဲ့これは日本語の本ですဒီဟာဒီဂျပန်စာအကြောင်းရေးထားတဲ့စာအုပ်ဖြစ်ပါတယ်တဲ့ရပါနော်အဲ့တော့ဒီဟာလေးကဘာအကြောင်းရေးထားတဲ့စာအုပ်လဲလို့မိကုန်းမေးချင်တယ်ဆိုရင်နန်းလေးနဲ့မိပါမယ်これは何の本ですかခါလေးနဲ့ဆုံးသတ်မယ်မိကုန်းဖြစ်တဲ့အတွက်ကြောင့်ရပါနော်これは何の本ですかဒီဟာကဘာစာအုပ်လဲဘာအကြောင်းရေးထားတဲ့စာအုပ်လဲချမ်းမလားရပါနော်ဒီမှာပါတီက not အသုံးနှုန်းလေးကိုနားလည်မယ်လို့ထင်တယ်နော်
OK じゃရှုံးပန်လေးဆက်ကြည့်အောင်အာရီဝဝလေးဝိုင်းမယ်Watashi no noli waime carbandas. Ariwa watashi no carbandas. Hoga haga ariwa so hoga ha. Watashi no ကျွန်တော်ရဲ့ကျွန်တော်ဤကျွန်တော်ရဲ့ carbandas အိတ်ဖြစ်ပါတယ်တဲ့။ Hoga ဟာကျွန်တော်ရဲ့အိတ်ဖြစ်ပါတယ်တဲ့။ Okay ရမယ်နော်။အဲ့တော့ကျွန်တော်ရဲ့အိတ်ဆိုတဲ့ carbon လေးကိုသူကပြန်ထည့်ထားတယ်။ Okay ဆက်ကြည့်အောင်။ Ariwa sato san no carbandas. Hoga ဟာ sato san ရဲ့အိတ်ဖြစ်ပါတယ်။အာရီဝစန်းစင်းတော့ carbandas ဟိုကဟာဆရာရဲ့အိတ်ဖြစ်ပါတယ်အဲ့တော့ဘသူရဲ့အိတ်ကျွန်တော်ရဲ့အိတ်စာတိုးဆိုင်ရဲ့အိတ်ဆရာရဲ့အိတ်ဆိုတော့ okay ဘသူရဲ့အိတ်လဲလို့မေးခွန်းမေးခြင်းတဲ့အခါကျရင်ဓာတ်တယ်လေးနဲ့မေးခွန်းမေးပါမယ်အာရီဝဓာတ်တယ်တော့ carbandas ကမေးခွန်းပြတဲ့အတွက်ကြောင့်နောက်ဆုံးမှာခလီကိုထည့်ပြီးသုံးပါမယ်ဟိုကဟာဘသူရဲ့အိတ်လေရှာမလားရမနော်ဟိုက်じゃあအဲ့ဆိုရင်5番に行きましょう5番လေးသွားကြရအောင်5番အာရီဝပါတီကဝလေးဝိုင်းမယ်Watashi no no လေးဝိုင်းမယ် dash လေးမြင်သားမယ်နော်အဲ့တော့ ariwa watashi no dash အရှိမတော့ e ရဲ့ possessive ကိုပြရတယ်လို့သုံးခဲ့တယ် particle not လေးရောအခုဒီ not လေးကကြတော့နန်စားအနေနဲ့သုံးလိုက်တာဖြစ်ပါတယ်ဘသူကျွန်တော်ရဲ့အိတ်တို့ကျွန်တော်ရဲ့ခဲတံတို့ကျွန်တော်ရဲ့ခဲပြက်တို့နော်ကျွန်တော်ရဲ့စာအုပ်ဆိုပြီးတော့နောက်ကနောင်းတွေကိုဖြုတ်ခဲ့ပြီးတော့နန်စားအနေနဲ့သုံးလိုက်တာပါနန်စားအနေနဲ့သုံးလိုက်တာပါမြန်မာလိုလေးရေးပြပေးမယ်နော်နန်စားအနေနဲ့သုံးလိုက်တာအဲ့တော့ particle not လေးကနန်စားအနေနဲ့သုံးလိုက်တဲ့ခါကျတော့ဘလို့ဘာသာပြန်မလဲဆိုရင်ဟာပေါ့နော်ကျွန်တော်ဟာမြန်မာလိုစကားပြောရင်လည်းရှိရတယ်ဒါပေမဲ့သူဟာလေအဲ့ကျွန်တော်ဟာဟုတ်ပြီနော်အဲ့တော့သူဟာဆရာဟာဟာဆိုတဲ့ဟာလေးနန်စားသုံးလိုက်တာဟာဆိုပြီးဘာသာပြန်လို့ရရနော်အဲ့တော့အာရေဝါဝါတာရှိနော့တက်ဆိုရင်ဟိုးကဟာကျွန်တော်ဟာဖြစ်တယ်အာရေဝါစာတိုးဆန်နော့တက်ဟိုးကဟာစာတိုးဆန်ရဲ့ဟာဖြစ်တယ်အာရီဝဆန်းစင်းတော့တက်ဟိုကဟာဇီယာရဲ့ဟာဖြစ်တယ်အဲ့တော့ဘသူဟာဖြစ်တယ်လဲလို့မိကိုမေးချင်တယ်ဆိုရင်အာရီဝဒါးတယ်တော့တက်ကမိကိုပြတဲ့ကြောင်းခလေးထည့်ပြီးတော့ရပါမယ်အာရီဝဒါးတယ်တော့တက်ကဟိုကဟာဘသူဟာလဲရမလားနန်စားဖြစ်တဲ့အတွက်ကြောင့်ဟာဆိုပြီးတော့ဘာသာပြန်လိုက်လို့ရပါတယ်ဘသူဟာလဲရမယ်နော်โอเคအဲ့ဒါဆိုရင်စကြည့်အောင်တော့ခုပါโอเคပစ္စည်းတွေအကုန်လုံးရှေ့မှာပစ္စည်းတွေကိုနောက်မှာပဲသုံးခဲ့တာအခုပစ္စည်းတွေကိုရှေ့ကိုထုတ်မယ်ခိုရေးဆိုရင်အားတွေမဟုတ်တော့ဘဲနဲ့ခိုနိုးဆိုနိုးအာနိုးနဲ့သုံးကြည့်တယ်အဲ့တော့ခိုနိုးဆိုနိုးအာနိုးနောက်ကနောင်းကတ်လိုက်တယ်အဲ့အတွက်ကြောင့်ဒီမှာကြည့်အောင်ခိုနိုးတေချောဆိုပြီးတော့ကတ်လိုက်သွားတယ်နောင်းလေးရမယ်နော်ခိုနိုးတေချောဝပါတီကယ်ဝလေးဝိုင်းမယ်ခိုနိုးတေချောဝဝါတာရှိနော့ဒတ်နော့လေးဝိုင်းပါမယ်ဝါတာရှိနော့ဒတ်အဲ့တော့ခိုနိုးတေချောဝဆိုတေချောအိတ်ဆောင်မစုအဲ့တော့ဒီအိတ်ဆောင်မစုကWatashi no das ဒီဘွားနန်စာလေးလိုပဲကျွန်တော်ဟာဖြစ်တယ်။ဒါမှနော်ကျွန်တော်ရဲ့အိမ်ဆောင်မစုဖြစ်တယ်ဆိုရင်အိမ်ဆောင်မစုဒီနောင်းကိုထပ်မထည့်တော့ဒီနားမှာရှိတယ်။နောင်းကိုထပ်မထည့်တော့ဘဲနဲ့ဘာလုပ်လိုက်လဲဖြုတ်ချပလိုက်တယ်သူက။အဲ့တော့ဖြုတ်ချပလိုက်တယ်။အဲ့တော့ခိုရိုတေချောဝ Watashi no das ဒီအိမ်ဆောင်မစုကကျွန်တော်ဟာဖြစ်တယ်။နန်စာသုံးပလိုက်တယ်ပါတီကယ်တော့လေးနဲ့။ရပါနော်။ Okay ဆက်ကြည့်ရအောင်။ခိုနိုခါကီဝ Watashi no das ဒီတော့ကကျွန်တော်ရဲ့ဟာဖြစ်တယ်။ခိုနိုခါဘန်ဝWatashi no das ဒီအိတ်ကကျွန်တော်ဟာဖြစ်တယ်။ရမလား။အဲ့တော့နန်စားသုံးပလိုက်တယ်နောက်ဆုံးမှာပါတီကယ် not လေးနဲ့။ရမနော်။ Okay အဲ့ဆိုရင်ဒီအခန်းမှာတော့ lesson 2မှာတော့ဒီအထိပဲရှိပါတယ်။အဲ့တော့ဒီ sentence grammar pattern sentence structure 6မျိုးရှိတယ်ဒီ6မျိုးလေးကိုနားလည်မယ်လို့ထင်တယ်။နားမလည်တဲ့ပိုင်းတွေရှိရင်လည်း comment box လေးမှာရေးပြီးတော့မေးခဲ့လို့ရပါတယ်။はいじゃあ皆さんအဲ့ဆိုရင်今日はここまでですね。じゃあ次のビデオは次の次の来週はね、次のビデオに会いましょうね。はい、じゃあ、お疲れ様でした。また会いましょうね。バイバイ。